အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ MMPR အောင်ချက်သူပါထုံးစံတိုင်းပဲ Tecno ကတော့ကျွန်တော်ဒီဘုံကြီးပို့လိုက်ပြီပေါ့နော်အမြဲလို့ surprise လုပ်လေးရှိရ Tecno ကလည်းပြီးခဲ့ Povo 4 Pro ကလည်းကျွန်တော် join ကကြီးပေးလာjoin ကထဲမှာဖုန်းကိုတွေ့ရပါပေါ့နော်ဒီတစ်ခေါက်တော့သူ surprise ကဖုန်းတော့ဖုန်းပဲဆိုတော့ဒီဖုန်းကကျွန်တော်ဒီဘုံကိုကြည့်လိုက်တာနဲ့ဒီ days တော်တော်များများဒီ days တွေတော်တော်များများသိရပြီပေါ့နော်ဘာလဲဆိုတော့ဒီပါပထမဆုံးကင်မရာလေးလုံးပါမယ်ကင်မရာလေးလုံးဆိုအရှိဘက်တစ်လုံးဆိုတော့ကင်မရာ၅လုံးပေါ့နော်စုစုပေါင်းအဲ့ဒါအပြင်ကိုဒီ 6.6 inch dot in display ဆိုတော့ဒါ dot in display ဆိုတာသူ့ရဲ့ Tecno ကအခေါ်ပေါ့နော်ဒီပုံမှာကြည့်လိုက်တာနဲ့ဒါ pan show display မှန်တော့ကျွန်တော်သိပါပြီဆိုတော့နှစ်ချက်သိရပြီနောက်ထပ်ဘာချက်သေးလုံးစားရရှိအောင်မလဲတခြားတော့ဘာသေးလုံးစားမှထပ်မပေးထားတော့ဘူးဆိုတော့ကျွန်တော်ဒီဘုံကြီးကိုဖွင့်ကြည့်ရပါဘုံပေါ်မှာသူကစာရေးထားသေးတယ် of our products are craft with and observe attention to details တွေတခြား view site ထားရပါတော့ we always love to hear your thought မင်းတို့ရဲ့ထင်မြင်ချက်လေးတွေကိုအရင်ချစ်ပါတယ်ပေါ့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဒီမှာနောက်မှာအောက်မှာ Tecno mobile collaboration with MMPR ပေါ့နော်ကျွန်တော်ဒီ logo လေးနှစ်ခုထည့်ထားတယ်ဆိုတော့ဟာတေချာတခုတော့ကျွန်တော်ကောက်ပါလေအောင်ကျွန်တော်အဲ့လို surprise မလုပ်ဘူး okayနောက်ဘာတွေပါလဲဆိုတော့ပထမဆုံးနှစ်ချက်တစ်ခုတွေ့ပြီကျွန်တော်ကဖုန်းပဲထင်တာပါနော်ဒါပေးတုံးကဒီဘုံထဲမှာဖုန်းပဲပါလာမှထင်တာအခုဒီမှာနှစ်ချက်တစ်ခုတွေ့ရပါနော်ဒီနှစ်ချက်က HiPods X2 နော်ဆိုတော့no strain no stress တော့တေချာဒါ TWS earphone ပဲ24 hour non-stop music ဆိုတော့ battery လည်းအကြာကြီးခံမဲ့ပုံမှာရှိရပါတော့ channel specification ကတေချာမသိရသေးပြီဒီမှာရေးထားတာတော့ Bluetooth က 5.0 battery capacity က 45 mAh ပေါ့နော်တစ်ဖက်ကို 45 mAh ပါတယ်box ထဲကဒီ jet box က300 mAh ဆိုတော့မစိုးတော်တော်အကြာကြီးခံမဲ့ပုံမှာရှိတယ်ဒါ60% volume နဲ့နားထောင်မယ်ဆိုတော့ 6နိုင်ထိနားထောင်လို့ရမယ် 100% အပြည့်နားထောင်မယ်ဆိုရင် 4.5 hour ထိရမယ် standby တိုင်းအနေနဲ့ကသူက30 hour ဆိုတော့တရက်ကျော်ပါဗောနော်ဆိုတော့ဒါဒီနှစ်ချက်လေးပါလာမယ် HiPods X2 Tecno ကပဲဒါလေးခဏဖယ်ထားမယ်နောက်ထပ်ပါသေးလဲဆိုတော့နော်အော်ဒါလေးကအမဲလေး HiPods X2 နှစ်ချက်ကိုပဲအမဲရောင်လေးဆိုတော့နှစ်ချက်နှလုံးပေါ့နော်ဒီအရောင်လေးနှစ်ခုကိုကျွန်တော်သေချာလေးစမ်းပြီးတော့ကျွန်တော်ဒီ first impression လေးသေချာလုပ်ပေးမယ်နောက်ထပ်ဖုန်းကိုရှာအောင်မယ် okay တွေ့ပြီ okay ဆိုဒီပုံကြီးဖယ်လိုက်တော့မယ်A few moments later okay ခုနဒီ surprise scanner ပေါ့နော် surprise scanner ပြီးတော့အခု unboxing တွေကျွန်တော်အကုန်လုပ်မယ်ဒီ3ခုလုံးဖောက်မယ်Spec 5 Pro ပြောမဲ့တာပြောဒီ Tecno ကလေသူတို့ဒီ RAM နဲ့ ROM ကိုအမြဲလို့ခိုးတော့မခိုးဘူးတေချာတခုတော့လေဒီဖုန်းမှာဆိုရင်လေ RAM 4 128GB ကျွန်တော်ဈေးကိုတေချာမမှတ်မိတော့လို့ကျွန်တော်ဈေးပြန်မေးပြီးတော့ဒီဗီဒီယိုရဲ့ဒီမှာစာတန်းလေးထိုးပြီးတော့ပြောပြလိုက်မယ်ဆိုတော့ပထမဆုံးဒီ Spec 5 Pro ပေါ့နော်ဒီဖုန်း unboxing လုပ်မယ်ဆိုတော့ခုနကကျွန်တော်ပြောခဲ့အထက်မှာ unboxing လုပ်တော့ဗာစိတ်ဝင်စားစရာကောင်းမလဲဆိုတော့Man City ဟိုနေ့လေးပါလာမယ် okay Manchester City တင်းရဲ့သူဟိုနေ့ပေါ့နော်ဟာဘယ်လိုပြောမလဲဒီအစိမ်းရောင်ကဒေါင်းစိမ်းလို့ခေါ်မလားတေချာတော့ကျွန်တော်အရောင်မပြောတော့ဘူးဒေါင်းစိမ်းရောင်လို့ပဲခေါ်မလားအပေါ်ကအမဲနဲ့နှစ်ရောင်ဆက်ထားတယ် fingerprint sensor ပါလာမယ်နောက် camera band ကလည်းမထွက်နေဘူး impression ကတော့တော်တော်လေးမှပြီ 5000 mAh ဖြစ်သွားတဲ့အတွက်နည်းနည်းလေးတော့ထူတယ်နောက်ဘေးနားမှာဒီ power button ကိုဒီ touch လေးထည့်ပေးတာလိမ်မွန်အောင်လေးဆိုတော့ခလုတ်မှန်းနေစရာအကြောင်းမရှိတော့ဘူးဆိုတော့ဒါဖုန်းကိုကျွန်တော်အရင်power ဖွင့်နေတဲ့အချိန်မှာတခြားဘူးထဲမှာပါသေးတယ်ကြည့်ရပါ okay user manual ကို
user manual ပါမယ် cover လေးတစ်ခုပါတော့ဒီမှာအဲ့ service ကလေကျွန်တော်ဟို crack phone ကို crack ခဏဖြစ်တဲ့သူတွေအတွက်လိုတယ်ဥပမာဟို touch gadget ကစော်ရဲဆိုရင်လေခဏဖုန်းကွဲတာအဲ့လိုသူအတွက်ဆိုရင်တော့ဒီတနေ့အတွင်းမှာတစ်လုံးမှန်ပြန်လဲပေးတဲ့ service ပါတယ်ဆိုတာတော်မိုက်တယ်နှစ်ချက်ပါမယ်ထင်တာကတော့တေချာပေါက်ဒီပြောလို့ရတယ်ဒီကောင်အစင်းတော့2သိန်းမကျော်2သိန်းအောင်ဖုန်းတွေထဲမှာနှစ်ချက်ပါတာလေးကတော့အခုနောက်ပိုင်းနည်းနည်းလေးတော့ရှားသွားပြီပေါ့နော်ဒါနှစ်ချက် quality မကောင်းတာမကောင်းတာအရင်ခဏဖယ်တာဘာပြောအခုနောက်ပိုင်းဒီဖုန်းတွေမှာနှစ်ချက်လေးပြန်ပါလာရဲဆိုတာတော့ကျင်းတဲ့ဖို့ကောင်းတယ်micro USB နဲ့ပဲလာအောင်မယ်10 watt ထိ support လုပ်ထားတယ်5000 mAh 10 watt ဆိုတော့အသွင်းကတော့ထုံးစံတိုင်းပဲဟို444 Pro က2နိုင်ခွဲလောက်ကြာမယ်ဆိုဒီကောင်ကတော့2နိုင်လောက်နဲ့ပြည့်မှာပေါ့နော်ဆိုတော့ကျန်တဲ့ဒီဖုန်းကို physical features အနေနဲ့ကျွန်တော်ပြောလို့ရနိုင်တာကတေချာပေါက်ဟိုအရင်ကြီးရောဘယ်လိုပြောမလဲပါတဲ့ဖုန်းထဲမှာတော့မပါဘူးဆိုပေမဲ့ကန်ရတာ comfort ဖြစ်တဲ့ဘက်ကိုတော့ရောက်တယ်ဒီ down နေ cap လုပ်ပေးထားတာလေနောက်ပြောရင်ဗျာဒီအနောက်ကဟို texture မဟုတ်ဘူး texture မဟုတ်ဘဲနဲ့ဘယ်လိုပြောမလဲ texture ပုံစံ look ဖြစ်နေတာရယ်နောက်ပြီးတော့ဒီအယောင်ပေါ့နော်အဲ့ယောင်ဟိုသဘောကျရဗျာပြောရမစိုးမိုက်တယ်ဘယ်လိုပြောမပြောတတ်ဘူးထူထူဒီယောင်ဘာယောင်မှာဆိုပြီးတော့ကျွန်တော်မမောက်ဆိုတော့ခုနကကျွန်တော်ပြောခဲ့တဲ့ဒီ down စိမ်းအောင်ပေါ့နော်ကောဟို storage ကို expand ထပ်လုပ်လို့ရသေးလားမသိ128 GB တောင်ပါပြီးပြီ expand ထပ်လုပ်ဆရာလဲလိုတော့မလိုမှန်ကဲဟိုလုံလောက်နေပြီလို့ပြောလို့ရဟာရတယ်2 ဆင်းနဲ့ဟို SD slot နဲ့ပေါ့နော်3 ဆင်းအမုံအဲ့မှာထည့်ပြီးတော့နောက်ထပ်ဟို128 GB တစ်ခါလောက်ထပ်ဆိုင်ပြီးရုပ်ရှင်တွေဖုန်းနဲ့ထည့်ကြည့်ပါရဲဆိုတဲ့သူတွေအတွက်ကတော့စိတ်ကြိုက်ပဲโอเคအဲ့တော့ဖုန်းကိုခဏထားလိုက်အောင်ကျွန်တော်ဒီအမဲလေးရင်ဖောက်မလားအဖြူရင်ဖောက်အဖြူရင်လေးဖောက်ပျော်ရွာကြီးနှစ်ချက်တွေအများကြီးဖောက်မှာကျွန်တော်နှစ်ချက်တွေသဘောကျလေခလေးထွန်လာလိုက်လာချစ်တော်ချစ်စရာလေး packaging လေးကြည့်ရလေဟို3ခုလုံးရဲ့ packaging လေးကတက်ရက်လေးရှိရဗျာဟာဝါအရင်ဆုံးကျွန်တော်ဒီနှစ်ချက်စကင်လိုက်တဲ့ဟိုခံစားချက်ကိုပြောမှဆိုရင်ဟို plastic ကအရင်ကြီးအပေါ်သားမဆန်ဘူးတခြားတစ်ခုကဒီ body မှာ texture ပါတယ်ဆိုလိုချင်တာဗျာကျွန်တော်ဒီနှစ်ချက်ဒီ body လေးမှာ texture လေးထည့်ကြရဆိုမှဒီကောင် texture လေးကကင်လိုက်ရဣပြီးတော့ဘယ်လိုပြောမလဲမစိုးဘူးဗျာတော်တော်လေးကိုသဘောကျဖို့ကောင်းတယ်โอเคဒီမှာတန်းလိုက်လဲတော်တော်လေးကို strong ဖြစ်တယ်ဒီ quality လေးကမစိုးโอเคဒီကောင်ရဲ့အတန် quality ကဘယ်လိုရှိမလဲတော့မသိဘူးပေါ့နော်ဒါပေမဲ့texture တစ်ခုတော့ဒီမှာပြောနိုင်တာဒီကောင်ရဲ့ big quality ကအပေါ်သားမဆန်ဘူးနောက်ပြီးတော့ကြည့်ရတဲ့ look ကတော်တော်လေးဖြစ်တယ်နောက်ဒီမှာမီးပါတာလေးတွေကအစဟို attention to detail သူခုနကဘုံမှာရေးထားတဲ့အတိုင်းပဲပေါ့နော် details လေးတွေ view site ထားတာကိုတွေ့ရတယ် Tecno ကတော့အဲ့တစ်ချက်ကိုကျွန်တော် appreciate ဖြစ်တယ်ပြီးရင်ဖုန်းကိုကင်မရာကျွန်တော်ဆန်းပေးမယ်ဟာတော့ဒီနှစ်ချက်ဟိုနေလေးမှာလည်းအမဲဆိုအမဲအောင်လေးပြောင်းသွားပါတော့โอเคကျိုးအစချာကျင်သွင်းတဲ့ကျိုးအစမတူတော့ဘူးဒီမှာအမဲဆိုရင်ဒီမှာအဖြူနှစ်ခုအမဲဘူးတော့အဖြူဘူးတော့โอเคဒါတော့အမဲလေးโอเคဟောအမဲလေးကလည်းတစ်မျိုးလာဟိုဒီအပြင်ဘက်လေးဒီ body ဟိုနေဘယ်လိုပြောမလဲဒီနေကျဲဒီ test လုပ်ရတဲ့နေရာတွေကလေကြီးလိုက်တာနဲ့ဗျာဟိုတသက်ရလေးရှိတာတော်တော်သိတာတယ်နောက်ပြီးဟ
တခြား TWS earpod တွေနဲ့မတူဒီဇိုင်းဟိုအစားသူကွဲအောင်ထုတ်ထားတယ်အဲ့တစ်ချက်လည်း appreciate ဖြစ်တယ်ဘာလို့လဲဆိုတော့ခုနောက်ပိုင်းဒီ TWS earphone တွေကတစ်လုံးနဲ့တစ်လုံးအရန်ဆင်တယ်အရန်တူတယ်အဲ့ဒါနေသူကွဲထွက်သွားအောင်လုပ်နိုင်တာလေးကတော့ချီကျူးဖို့ကောင်းတယ်ဆိုတော့ဟုတ်ဒီကင်မရာလေးတစ်ချက်စမ်းကြည့်မယ်သူ့စင်ဆာ၄လုံးမှာကျွန်တော်ထင်တာကတော့main sensor 16 megapixel ရဲ့နောက် macro ပါလိမ့်မယ်နောက် portrait ပါလိမ့်မယ်နောက်ထပ် sensor တစ်လုံးကတော့ကျွန်တော်ထင်တာတော့Tecno Povo 4 Pro ကလိုမျိုးပဲဒီ AI sensor ဖြစ်လိမ့်မယ်သူအဲ့တော့လည်း AI ကို dedicated sensor သက်သက်ထည့်ဘူးလေဆိုတော့လောလောဆယ်ဒီပုံလေးကတော့မစိုးကျွန်တော်စမ်းကြည့်ရတဲ့လောက်ကစာလေးတွေမြင်ရတယ်ဒီ daisy တော်တော်မြင်ရတယ်နှစ်ချက်ဒီဘောင်မှာရေးထားတဲ့စာလေးတွေအစားကျွန်တော်အသေးစိတ်မြင်ရတယ်ဆိုတော့ဒါတော့ macro မဟုတ်ဘူးကျွန်တော်ပုံမှန်နေ့နဲ့ရိုက်လိုက်တာOkay ဆိုတော့ကျန်တဲ့ဘိုင်းတွေကတော့ဒီကောင်မြန်မာစကားပြောစရာမရှိဘူးတခြားကတော့P22 သို့မဟုတ် A22 ဆိုရင်လည်းကျွန်တော်ဒီ Snapdragon 625သို့မဟုတ်636အဲ့ဝန်းကျင်လောက်တော့ရှိနေမှာပဲအဲ့တော့ကျွန်တော် budget phone PP တာမန် offline game လေးတွေ mobile legend လောက်ထိဘာညာကတော့ solve လို့အဆင်ပြေလိမ့်မယ်အဲ့ထက်နည်းနည်းများတဲ့ဟာတွေကတော့ဒီ budget phone တွေထဲကရွေးလို့တော့တိတ်အဆင်ပြေမှာမဟုတ်လောလောဆယ်ဒီမှာထက်တတိထားမိတာသူ့ရဲ့ပန်ရှိုးလေးပေါ့နော်ဒီ pre-protect ဒီ pre-protect နဲ့ screen မှာပန်ရှိုးလေးကိုကွက်ပြီးတော့လီးပြီးတော့ပန်ဝင်လေးလုပ်ပေးထားတယ်ဆိုတော့မစိုး wallpaper လေးကလည်းပန်ရှိုးကိုဖျောက်ထားနိုင်တယ်ဒါကတော့သဘောကျတယ် battery နောက် application တွေလည်းတော်တော်pre-install ရေးစုံတယ် Google ဘာညာလည်းပါပြီးသားကျွန်တော်ဘာမှစိတ်ပူစရာမရှိဘူး5000 mAh ဆိုတော့လေဒီကောင်ရဲ့ display 720p နဲ့ဆိုရင်အမုန်းသုံးလို့ရအောင်မယ် Okay ဆိုတော့အခုကျွန်တော်ဒီနေ့ unboxing တွေ 10cb လုပ်ပေးသွားတာက Tecno ရဲ့ Spec 5 Pro နောက်ပြီးတော့သူတို့ရဲ့ဒီ HiPods 2ပေါ့နော် HiPods H2 နှစ်ရောင်ဗျာမိုက်တယ်ဘာပြောကျွန်တော် unboxing လုပ်လာတဲ့တန်းတစ်ချောင်းမှာဒီ product 2နဲ့ပစ္စည်းလေးတစ်ခုကိုပေါ့နော်အယောင်ကွဲပြီးတော့တပြိုင်တည်း unbox မလုပ်ဘူးဒါပထမဆုံးအကြိမ်ပဲကျေးဇူးတင်ပါတယ် Tecno ဆိုတော့ဒီဗီဒီယိုလေးကိုလည်းကျွန်တော်ဒီနေရာမှာပဲရက်မယ်ဒီဗီဒီယိုရဲ့အောက်မှာဒီဖုန်းနဲ့ပတ်သက်ပြီးတော့သိချင်တာရှင်တွေလာမေးလို့ရတယ်ဘာလို့လဲဆိုတော့အဲ့ဒီအချိန်လောက်ဆိုရင်တော့ကျွန်တော်ဒီဖုန်းကိုပတ်သက်ပြီးတော့တော်တော်များများလေးလဲစမ်းပြီးနေလောက်ပြီအဲ့တော့သိချင်တာရှင်တွေကျွန်တော် comment အောက်မှာလာပေးပါလို့ပြောရင်အဆုံးထိကြည့်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ